ရုရှားနဲ့တရုတ်ကြားဓာတ်ငွေပိုက်လိုင်းတည်ဆောင်ဖို့2024မှာတန်ငယ်စတင်မယ်လို့သိရပါတယ်။ရုရှားနဲ့တရုတ်မဟာမိတ်နှစ်နိုင်ငံဟာစီးပွားရေးနဲ့စွမ်းအင်ဆက်ဆံဆောင်ရွက်မှု အဲ့ဒီပိုက်လိုင်းတည်ဆောင်ရေးလုပ်ငန်းကို2024မှာစတင်မယ်လို့မွန်ဂိုလီးယားဝန်ကြီးချုပ်ကလည်းပြောပါတယ်။အဲ့ဒီပိုက်လိုင်းဟာအရှေ့2600ကီလိုမီတာရှိပြီး2300ရောက်မှာလုပ်ငန်းတွေစတင်လည်ပတ်နိုင်မယ်လို့ခန့်မှန်းထားပါတယ်။မွန်ဂိုလီးယားဟာအဲ့ဒီပိုက်လိုင်းကြောင့်ဖြတ်သန်းကားနဲ့ခုံတွေကိုရရှိမှာဖြစ်လို့ကိုဗစ်ကြောင့်ထိနေနေတဲ့စီးပွားရေးကိုပြန်လည်ကူညီနိုင်မှာဖြစ်ပါတယ်။ရုရ
ဒီနေ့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